ပါခင်ဗျာကျွန်တော်တို့အခုပုံမှန်ထုတ်လွှင့်နေကြဒီ7 benchmark program ကနေပြီးတော့ပြန်လည်ဆိုဆိုပါတယ်ဒီတစ်ခေါက်မှာကျွန်တော်တို့ program အစ်တစ်ကလေးအဲဖန်တီးထားပါတယ်အားလုံးလည်းသိကြတဲ့အတိုင်းဒါကကျွန်တော်တို့ဒီလုပ်ငန်းခွင်တွေမှာလိုအပ်နေတဲ့ဝန်ထမ်းတွေအတွက်ရည်ရွယ်ပြီးတော့ follower ကောင်းတစ်ယောက်ဖြစ်လာဖို့ဝန်ထမ်းကောင်းတစ်ယောက်ဖြစ်လာဖို့ကိုကိုကိုဘလို့ပြုစုပြောထောင်မှုတို့ရယ်ဘလို့စိတ်သက်တည်နေအလုပ်လုပ်ဖို့တို့ရယ်ဆိုတာကိုကျွန်တော်တို့ interview တွေလုပ်ပြီးတော့အဲပရိသတ်ကိုကျွန်တော်မျှဝေသွားဖို့ရှိပါတယ်အဲ့တော့ဒီတစ်ခေါက်မှာကျွန်တော်မိတ်ဆွေညီကိုတယောက်ဖြစ်တဲ့အဲဒေါက်တာရင်လိုင်းမင်းကိုကျွန်တော်ဖိတ်ကြားထားပါတယ်အဲ့တော့ကိုရင်လိုင်းမင်းကတော့လက်ရှိမှာ TMW Enterprise ရဲ့ AGM တာဝန်နဲ့ part time consultant တာဝန်တွေကိုထမ်းဆောင်နေတဲ့လူတယောက်ပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါအဲ့တော့ကိုရင်မင်္ဂလာပါခင်ဗျာမင်္ဂလာပါအကိုကြီးမင်္ဂလာပါဗျာဟုတ်ကိုရင်ဟိုပထမဦးစွာကျေးဇူးတင်ပါတယ်အခုလိုအချိန်လေးကျွန်တော်ကိုပေးတယ်ဟုတ်ကဲ့ပါဟောအဲ့တော့ကျွန်တော်တို့ကြိုပြီးပြောပြထားတဲ့အတိုင်းပေါ့နော်ကျွန်တော်တို့ဟာဟိုဒီဘက်ခေတ်ကြီးကဟိုလူတွေကလေဟိုကိုပိုင်လုပ်ငန်းဆိုတာကိုစိတ်ဝင်စားကြတယ်ဗျဟောဟို Facebook ပေါ်မှာလည်းအဲကိုပိုင်လုပ်ငန်းလုပ်ရင်ကောင်းတယ်ဆိုပြီးတော့ပြောနေတဲ့လူတွေကလည်းများကြတယ်သို့တော့ကိုပိုင်လုပ်ငန်းသာလူတိုင်းလုပ်နေကြရင်ခိုင်းရမယ်ဝင်တဲ့ကမရှိတော့ဘူးပေါ့ဗျာမရှိတော့ဘူးပေါ့ကိုလူကပြောချင်တာကိုပိုင်လုပ်ငန်းလုပ်တဲ့လူကလည်းသူတန်ဖိုးနဲ့သူရှိသလိုဝန်ထမ်းလုပ်တဲ့သူကလည်းတမူမသေးပါဘူးဗျအားလုံးအားပါပါဗျာရပါတယ်အဲ့တော့ကျွန်တော်တို့ကတော့ကျွန်တော်တို့ဒီညမှာဒါကြောင့်မလို့ဟိုသူများစီကအခကျင်းငွေတကူဝန်ထမ်းဟိုယူပြီးတော့လုပ်နေတော့လည်းပဲအဖိုးတန်တဲ့သူတွေတကယ်တနည်းအားဖြင့်ပြောရင်ကျွန်တော်တို့ကိုကျွန်တော်ကတော့ follower ကောင်းလို့ကျွန်တော်ကတင်စားပါတယ်နော်ဟုတ်ကဲ့ပါဗျာတနည်းအားဖြင့်နေ့စကားပုံလည်းရှိပါတယ်အဟို a good follower is a good leader เนาะတော့ leader ကောင်းတယောက်ဖြစ်လာဖို့မှာ follower တာဝန်ကြီးမှဖြစ်ခဲ့တာမျိုးပါမှန်ပါတယ်ဟာပထမဦးစွာကိုရင်ကိုမေးချင်တဲ့မေးခွန်းကဗမာလူပဲပြောကြပါဆိုရယ်ပေါ့เนาะဝန်တန်းကောင်းတယောက်ဆိုတာကိုကိုရင်ဘယ်လိုများအတိတ်ပဲဖွင့်မလဲခင်ဗျာအဲ့ဒါလေးအရင်စဆွေးနွေးကြည့်အဲအဲ့တော့ကျွန်တော်တို့အနေနဲ့လေ့လာဘူးတာပဲဖြစ်ဖြစ်ကျွန်တော်တို့အနေနဲ့လက်ရှိအလုပ်မှာလည်းရှိနေတဲ့ခါကျတော့လက်ခံယုံကြည်တဲ့သဘောတရားမှပြောမှာဆိုရင်ဟိုအချက်အချက်နဲ့ပေါ့เนาะကျွန်တော်ပြောချင်တာနံပါတ်1ကဘာလဲဆိုတော့business တစ်ခုအနေနဲ့ဝန်ထမ်းကောင်းတယောက်ဖြစ်ချင်းမဖြစ်ချင်းပုံမှာကျွန်တော်တို့အနေနဲ့ကြည့်မယ်ဆိုရင် management အနေနဲ့ကြည့်မယ်ဆိုရင်အချက်၅ချက်ပုံမှာကြည့်ရတယ်ကွာနံပါတ်၁ကဘလောက်ထိယုံကြည်စိတ်ချရမှုရှိတယ်လဲလှုပ်ခိုင်းလိုက်တာပဲဖြစ်ဖြစ်တစ်ခုခုလှုပ်ခိုင်းလိုက်တာပဲဖြစ်ဖြစ်ပေါ့နော် fear ဘလောက်ရှိလဲယုံကြည်စိတ်ချရလဲကြည့်ရနံပါတ်၁ကနံပါတ်၂ကကြတော့အားကိုးအားထားတကယ်ပြုနိုင်ရလားပြုလို့ရလောက်တဲ့အနေအထားရှိလားသူ့ရဲ့ GD ပုံမှာသူ့ရဲ့ responsibility အကောင့်လိုက်ပုံမှာတကယ်တာဝန်ကြည်ပြွန်သလား risk ကောင်းတကယ်ထောက်အောင်လုပ်နိုင်လားပြောသမားလားအဲ့ဒါပုံမှာကျွန်တော်ကကြည့်တယ်နံပါတ်3နေရာကြတော့ကိုလိုအမဲ့အလုပ်ကိုကိုခိုင်းလိုက်တဲ့အလုပ်စုပေါ်မှာတကယ် interested ပေါ့နော်တက်ကြွမှုရှိသလားစိတ်ပါဝင်စားမှုဘယ်လောက်နဲ့အလုပ်လုပ်တယ်လဲအဲ့ဒီပုံမှာကျွန်တော်တို့ကြည့်တယ်နောက်နံပါတ်4ကတော့ကိုလိုအမဲ့တာဝန်တစ်ခုပေါ်မှာလုံလဝရိယရှိစွာနဲ့ပေါ့နော်ဘလို့ပြီးမြောက်အောင်ဘယ်လောက်ထိ implement ဖြစ်အောင်လုပ်တယ်လဲဆိုတော့ကြည့်တယ်နံပါတ်5ကတော့ကျွန်တော်အလုပ်လုပ်နေတဲ့ဝန်ထမ်းတွေအားလုံးမှာခေါင်းဆောင်တွေလည်းပါတယ် knowledge တွေလည်းပါတယ်ကောင်းဆောင်ပဲဖြစ်ဖြစ်နောက်လိုက်ပဲဖြစ်ဖြစ်သူတို့တကယ်အရေးချင်းအရေးသွေးပြည့်မီစွာနဲ့အလုပ်လုပ်လားဆိုတဲ့ဟာပေါ်မှာကျွန်တော်ကြည့်ရပြန်အဲ့၅ချက်အနေနဲ့သူတို့တကယ်လုပ်နိုင်တယ်ဆိုရင်ကျွန်တော်အနေနဲ့တကယ် great employee ဆိုကျွန်တော်ကတော့သတ်မှတ်တယ်ကျွန်တော်အဲ့လိုသတ်မှတ်ထားတယ်ဗျကောင်းပါတယ်ခင်ဗျဟိုဒါလေးကလည်းမှတ်သားစရာအချက်ပဲအဲ့တော့ဒီနေရာမှာလေးကျွန်တော်တို့ကဒီဘက်ခေတ်မှာဖြစ်တဲ့ issue တစ်ခုပေါ့နော်ဟိုလူငယ်တွေကြားထဲမှာကျွန်တော်တို့သတိထားမိတာလေးတစ်ခုကဟိုခေါင်းဆောင်တိတ်ဖြစ်ရှင်ရတယ်ပေါ့နော်ဟိုဟုတ်ကဲ့တန်းပြီးတော့leader ဖြစ်ချင်တဲ့စိတ် leadership ကိုအဲ့မှာနှစ်မျိုးပေါ့နော် leader ဖြစ်ချင်တာရယ် leadership လို့တဲ့ဘာသာရပ်ကိုတိတ်စိတ်ဝင်စားတာရယ်ကျွန်တော်တို့ကနှစ်မျိုးတွေ့ရတယ်ဆိုတော့ဒါကလည်းအရင်နဲ့မကောင်းဘူးလို့ပြောတာမဟုတ်ပါဘူးကောင်းပါတယ်သို့တော့ကျွန်တော်ခုနစကားအခံပြောခဲ့သလိုပဲဟုတ်ကဲ့ leader မဖြစ်ခင်မှာတော့ follower ကောင်းတယောက်ဖြစ်ဖို့လိုတယ်လို့ကျွန်တော်တို့တွေနားလည်ထားကြတယ်ဟုတ်လား event နိုင်ငံတော်အတိုင်းအမြန်ငံတော်မှသူ့ရဲ့မိကုန်းနေတဲ့မှာ followership ဆိုတာကိုအမြဲတမ်းပြောလို့ပြောထားရှိတာကိုကျွန်တော်သိထားမိတယ်အဲ့တော့ဒါကြောင့်မလို့အားကြောင့်နောက်လိုက်ကောင်းတယောက်ဖြစ်ဖို့အရေးကြီးလဲ followership ကဘာကြောင့်အရေးကြီးလဲဆိုတာကိုကိုရင်ဘယ်လိုမြင်တယ်လို့ထင်ပါလဲအဲမှန်တိုင်းပြောရရင်တော့ကိုဘယ်လိုပြောမလဲဟို leadership က followership ကတော့အရေးကြီးတယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့နိုင်ငံအနေနဲ့အဓိကအရေးကြီးနေတာဘာအရေးကြီးလဲဆိုတော့တကယ် followership ကတကယ်ကိုအရေးကြီးတယ်ဥပမာတင်စားပြီးပြောရမဆိုဥပမာ company လုပ်ငန်းတစ်ခုခုပေါ့နော်တစ်ခုခုမှလုံးလုံးမဲ့ဆိုရင်တော့မှပဲဒီ company အောင်မြင်ဖို့အတွက်ကိုရောက်ချင်တဲ့ဘန်းတိုင်းကိုသူတတ်မှတ်ထားတဲ့နေရာမှာရောက်ဖို့အတွက်ကတကယ် follower ကောင်းနေမရှိဘဲနဲ့မရောက်ဘူးမပြီးမြောက်နိုင်ဘူး။ဒါဆိုတတ်တဲ့လုံးမှာဘူကြီးပဲရှိလို့ကတော့စစ်တိုက်ကြမှာမဟုတ်ဘူး။ဘလို့မှအဆင်မပြေသလိုမျိုးပေါ့။ follower ship ကတကယ်ကိုကောင်းတယ်။နောက်တစ်ခုကဘလို့လဲဆိုတော့ကျွန်တော်သွားသတိထားမိတာက follower ship follower ကောင်းနေမှာပဲဖြစ်ဖြစ်မိလာကောင်းနေမှာပဲဖြစ်ဖြစ်သူ့ရဲ့ characteristic ပေါ့နော်။ကျန်လက္ခဏာတွေတော်တော်များများတူညီတယ်ကိုရ။တူညီတာများတယ်ပေါ့နော်။
များတာဖြစ်တဲ့အတွက်ကိုကခေါင်းဆောင်ကောင်းဖြစ်ချင်နေဆိုလို့ရှိရင်ကိုကနောက်လိုက်ကောင်းဖြစ်မှကိုရမှာအဲ့တော့အဲ့လိုဖြစ်ဖို့ဆိုတာကလည်းဘာကိုလေ့လာဖို့လိုလဲဆိုတကယ် followership ကိုအခုအရင်တော့လည်းအကိုတို့လည်းအဲကိုစာနေဝင်ထက်တဲ့အဲ့တော့တခြားဆရာတွေနဲ့အခုတို့ training တွေပေးနေတာတွေ့တယ်ပေါ့နော် followership 4.0 တို့ပါလို့အရန်ကောင်းတယ် followership ကလက်ရှိမှာ followership ပို့ပြီးတော့အရေးကြီးတယ်ပို့ပြီးလိုအပ်နေတဲ့ဟာမျိုးဖြစ်တယ်လို့တော့ကျွန်တော်အနေနဲ့မြင်နေပြကျွန်တော် agree ဖြစ်တယ်ဒီရအောင်ဟုတ်ဟုတ်ကဲ့ဟိုပါပေါ့နော်ကျွန်တော်လွန်ခဲ့တဲ့5နှစ်လောက်က4နှစ်5နှစ်လောက်ကပေါ့နော်ဟုတ်ကဲ့ကျွန်တော် consultant တာဝန်ယူရင်းနဲ့မိတ်ဆွေကုမ္ပဏီတစ်ခုရဲ့ interview မှာကျွန်တော်ဝင်ပါဘူးတယ်ဗျပါဘူးတော့အဲ့မှာဘာတွေ့ရလဲဆိုအလုံးလာလျှောက်တဲ့ပုံကိုလေးတယောက်ကကျွန်တော်တို့အဲ့တော့တော့ခေါ်တာသူ area regional manager ရာသူကျွန်တော်တို့ခေါ်ပါတယ်ရန်ကုန်ပြည်ရဲ့ RSM နော် RSM ကိုဒါသူခေါ်ပါတယ်။ तू ကလာလျှောက်တယ်။လာလျှောက်တော့ तू ရဲ့ profile ကိုကြည့်လိုက်တဲ့အချိန်မှာ तू ဟာလုံးသက်10နှစ်လောက်ပဲရှိသေးတယ်နော်။အလုံးကြောင်းပြီးတဲ့အချိန်ကနေပြီးတော့အလုံးလုံးခဲ့တာဆိုတော့10နှစ်လောက်ရှိပြီ။အဲ့ဒီမှာမှပြောင်းထားတဲ့ company က9ခုလောက်ရှိတယ်။အဲ့တော့အလုံးတစ်ခုကိုတစ်နှစ်နဲ့တစ်နှစ်ခွဲခြားတဲ့ပုံမလုပ်ဘဲနဲ့ तू ကပြောင်းတယ်ပေါ့နော်။ဆိုတော့ယာတူကြီးကြည့်လိုက်တော့လေအဲ तू ယာတူကြီးကတစ်စိမိတစ်စိမြင်လာတာကျွန်တော်တို့ကတွေ့ရတယ်။ပြီးတော့ကျွန်တော်ကသူ့ကိုမေးတယ်ဟိုဟာဒီလိုမျိုးဟိုเซ่นี่ด้วยมาหละอลุติเปียงน่ะก็นัมเบอร์1ไจ่တော့မไจ่ตลอดเลยเว้ยตะสินนี้ตะสินโตตัดပြီးတော့ลาราတွေ့ရတဲ့အတွက်ဟိုဘလူးများညီလေးอ่ะထူးจွန်လို့เนาะဘလူးများမိုင်းစုံနေရှိခဲ့လို့ဒီလိုမျိုးไลฟ์ကိုတက်လာတာလဲဘာကြောင့်ယုံကြည်မှုဖြစ်နေ RSM ကိုลาလျှောက်တာလဲလို့ကြီးတဲ့ခါမှာကိုကြောက်ပြောတယ်ဘာမိုင်းစုံမှမရှိပါဘူးတဲ့ဘာဖြစ်လို့လဲဆိုတော့တဲ့ကျွန်တော်ဒီကုမ္ပဏီอ่ะနောက်ဒီကုမ္ပဏီမှာကျွန်တော်ကစူပါဗိုက်တာနဲ့လုပ်တယ်နောက်ကုမ္ပဏီကကျွန်တော်ကို assistant manager ပေးရင်ကျွန်တော်ပြောင်းလိုက်တာပါပဲအဲ့တော့သူ့ကိုတနေရာမှာတနေ့လောက်လုပ်ပြီးတော့ယာတူတစ်ခုမြင့်ပြီးခေါ်ရင်ဘယ်ကုမ္ပဏီဆိုသူကပြောင်းတယ်ပေါ့ဟောဟုတ်ဆိုတော့သူ့ရဲ့ George Chamber ကလည်းတမျိုးပါလားဆိုတော့ဟိုအလုပ်ပြောင်းတဲ့သူ့ရဲ့ theory maybe လာစားပေါ့နော်နောက်တမျိုးကလာစား 3-4 သောင်းပို့ပေးရင်ပြောင်းတယ်ဆိုတော့သူ့ကိုကျွန်တော်ကြည့်လိုက်တဲ့အချိန်မှာဟိုယာတူတွေသာမြင့်လာတယ်မေမေရရသူကိုယ်တိုင်လည်းဘယ်အလုပ်မှမှကျွမ်းကျင်မှုမရှိတာဘယ်နေရာမှအဲထူးချွန်တာဟိုမှတ်သားလောက်เสียဆွမ်းဆောင်ချက်မျိုးဘာတစ်ခုမှကျွန်တော်အံ့ဩစွာတွေးရတာပေါ့နော်အဲ့တော့ကျွန်တော်သူ့ကိုတက်မိတယ်ညီလေးဘာဖြစ်လို့ဒီလုပ်ကိုလျှောက်လဲဆိုတော့ခုနကပြောသလိုပဲ तू နောက်တစ်ဆင့်မြင်တဲ့ຢာတို့သူ့ကိုသူရနိုင်တယ်ထင်လို့လျှောက်တာဆိုတော့သူ့ကိုကြည့်တဲ့အခါမှာ तू နောက်နေတာမဟုတ်ဘူးဗျ तू တကယ်ဟိုထင်နေတာပေါ့နော်အထင်လွဲသူကသူအမြင်လွဲအထင်လွဲဖြစ်နေတဲ့အနေအထားပေါ့နော်ဆိုတော့ဒါလေးကိုကြည့်ကျွန်တော်တော်တော်လန့်သွားတယ်ပေါ့နော်ဟာကျွန်တော်တို့စီမှာဒီလိုလူငယ်တွေဘလောက်များနေတယ်လဲပေါ့နော်ကျွန်တော်တို့ကစဉ်းစားစရာဖြစ်လာအဲ့တော့ကျွန်တော်အခုနောက်မေးချင်တဲ့မေးခွန်းကဘာပဲပြောပြောကျွန်တော်တို့ကဒီချိန်မှာအခုလို့ဒီ case လေးကိုကျွန်တော်လိုက်လို့ရှင်ဒီပြောင်းလဲလာမဲ့ COVID-19 ဟာ employee တွေရဲ့ဘဝကိုအများကြီးတောင်းလဲသွားနိုင်တယ်လို့ကျွန်တော်တို့မြင်နေပါတယ်မှန်ပါတယ်ညင်နေပါပြီကျွန်တော်ပော့လို့မရတော့ဘူးငွေကြေးလည်းမပော့စေချင်တော့ဘူးအဲ့တော့ဒီအချိန်နေမှာဝန်ထမ်းကောင်းတယောက်ဖြစ်ဖို့အတွက်ဝန်ထမ်းကောင်းဖြစ်မှသာလျင်လုပ်ငန်းရှင်တွေကလည်းဆက်ပြီးလက်တွဲကြတော့မှာ哦မှန်ပါတယ်အဲ့ဒီအတွက်လူငယ်တွေနေနဲ့ဘာတွေအရေးကြီးနေလဲဘာတွေထပ်ပြီးတော့ပြင်ဆင်ထားဖို့လိုတယ်လဲဆိုတာကိုလည်းကိုရင်အမြင်မျိုးသွင်းပေးပါဦးဒီလိုတော့မြင်တယ်ကွာလက်ရှိကဘယ်လိုလဲဆိုကိုဗစ်အလွန်ဆိုတာတက်ပေါ့နော်အခုလို့ဒီနေ့မာကူကမလုပ်တင်လဲဆိုတော့ဝန်ထမ်းတွေကသူတို့ကိုဘယ်လိုပြောမလဲသူတို့လက်ခံထားတယ်လက်ရှိမှာလက်ခံထားတယ်ဟာငါဒီယာဒူးနဲ့မလို့ငါဒီလိုနေရမှာပဲဒီလိုတော့ရမှာပဲဆိုတဲ့ဟာမျိုးမဟုတ်ဘဲနဲ့သူတို့ရဲ့ attitude တွေ mindset တွေသူတို့အရင်ချိန်ထားဖို့လိုအပ်နေဒီကိုကာလာမျိုးမှာထားပါတော့ work from home ပဲဖြစ်ဖြစ်ပိတ်ရနားနေတာမျိုးပဲဖြစ်ဖြစ်ပေါ့နော် stay home ပဲဖြစ်ဖြစ်ဒီချိန်မှာမလုပ်ရမလဲဆိုတော့သူတို့ပိုပြီးလေ့လာရတော့မယ်လက်တွေ့အောင်ချနိုင်မှုပိုလေ့လာထားဖို့လိုထားတယ်ပြီးလို့ရှိရင်ကြိုပြီးပြင်ဆင်ထားဖို့လိုဘာလို့လဲဆိုတော့လက်ရှိမှာကဒီကကျွန်တော်တို့လုပ်နေတဲ့ business တွေမှာဆိုတော့ဝန်ထမ်းကအများကြီးချီတာထောင်နဲ့ချီတာပေါ့နော်ပြီးသွားအဲ့တော့ဘလို့လဲဆိုတော့ဒီ business က over ဒီ covid အနေထားမှာနေဘာဖြစ်လဲဆိုတော့ဝန်ထမ်းတွေ short မဲ့အနေထားတွေဖြစ်လာနိုင်တယ်နောက်ပြီးတော့လစာမဲ့ခွင့်တွေကိုပေးရမဲ့အနေထားမျိုးတွေဖြစ်လာတယ်အဲ့ဒါပြီးမှသာရောကြီးပေးပြီးတော့ထုတ်တာတို့ဘာလို့ညာအများကြီးဖြစ်လာနိုင်တဲ့အခါကျတော့ဘလို့လဲဆိုတော့ဝန်ထမ်းတွေအနေနဲ့ကကျွန်တော်အနေနဲ့အခုရင်တော့ကျွန်တော်ပြောဦးတယ်ဝင်ငွေတစ်ခုတည်းပေါ်မှာရက်တီတာမျိုးကိုမလုပ်ပါနဲ့လို့ကျွန်တော်ပြောခဲ့ဘာလို့ဒီဒါကိုလုပ်ရင်းနဲ့တခြားကုဝါဒနာပါတာဝင်ငွေရဆိုတာလုပ်နိုင်တာအွန်လိုင်းမှာလည်းအများကြီးရှိတယ်ပေါ့နော်ဒါတွေကိုကြိုတင်လေ့လာထားရမယ်ကြိုတင်လုံဆောင်ထားဖို့ကျွန်တော်ပြောခဲ့ပြီးရဲ့နောက်တစ်ချက်ကဘလို့အခက်ဥမာဒီကိုဗစ်ကြီးကပြီးသွားပြီဒီဝန်ထမ်းတွေကအလုပ်လျှော့လိုက်တဲ့အထက်ကိုပါသွားပြီဆိုပါတော့သူတို့ဘာလုပ်မလဲအဲ့တော့အဲ့မှာပြောစရာနှစ်ပိုင်းရှိတယ်
ဝန်ထမ်းတွေတကယ်လို့ကုမ္ပဏီရတာဝန်ထမ်းတွေကိုမဖြစ်မနေရှော့လိုက်ရတယ်ပြုတ်လိုက်ရတယ်ဆိုလို့ရှိရင် front line ဝန်ထမ်းတွေဖြစ်တဲ့အတွက်ဥမာတကယ်ရေးချဲ့လို့ဆိုဒါဟိုအကိုတို့လည်းသိတယ်ဟိုဘယ်လိုမျိုးလဲဆိုတော့အခုလက်ရှိဒီယာကြီးစဖြစ်လာတဲ့အချိန်မှာပထမဦးဆုံးစထိတာအထက်ကျုပ်ဆက်ဝင်စထိတယ်ဝန်ထမ်းကျွန်တော်အတိအလောက်တော့ဝန်ထမ်း1000ကျော်ကျော်လောက်ကသွားပြီပြုတ်သွားပြီ1000တချို့ဆိုရင်အထက်တော့များမှတင်တယ်ဗျာကျွန်တော် ALU report ထုတ်တယ်ပေါ့နော်ဟုတ်ဒီတကဘာလုံးမှာဆိုလို့ရှိရင် 2.1 million နဲ့ ALU ကပြောသွားတယ်အဲ့တော့လုံးလက်မဲ့မှုနှုံးကတော်တော်များသွားတယ်အဲ့တော့အဲ့ဒီလိုလုပ်ငန်းတွေမှာအပြင်ဥပမာပြစားပစ်ပေးနေရတဲ့အယောင်းကိုလုပ်နေရတဲ့ဝန်ထမ်းတွေဆိုလို့ရှိရင်အဲ့ဒီအယောင်းမှာမှာတော့မှ90ရာခိုင်နှုန်းလောက်လူလျော့သွားလိမ့်မယ်အဲ့တော့ကိုကကိုကျွမ်းကျင်တဲ့ကိုယ့်ရဲ့ဘယ်လိုပြောမလဲဆိုတော့ပထမဦးဆုံးကျွမ်းကျင်တာအယောင်းဆိုလို့ရှိရင်ဒုတိယကိုယ့်ရဲ့ကျွမ်းကျင်မှုကဘာလဲအဲ့ဒါတွေကိုအခုချိန်မှာကြိုတင်ပြီးတော့ပြင်ဆင်ထားရမယ်ဘာလို့လဲဆိုတော့ဒီကိုပကြီးပြီးသွားလို့ကိုကအလုတ်ပြုတ်သွားပြီဖြစ်သွားပြီဆိုလို့ရှိရင်ကိုကကိုကျွမ်းကျင်တဲ့ပထမဦးဆုံးဘာသာရပ်နဲ့ရှာပြီးတော့အလုပ်လုပ်လို့မရဘူးဆိုရင်ဒုတိယကျွမ်းကျင်တာဘာလဲ။အဲ့ဒါနဲ့ကျွန်တော်တို့ကနည်းနည်းဟိုထောက်ကူပြုရမှာပေါ့နော်။အဲ့ဒီအချိန်မှာအရင်လောက်လဲလာလာရချင်မှလဲရလိမ့်မယ်။ဒါပေမဲ့ကိုယ့်ကိုယ်ကိုကူကယ်ဖို့ကအရေးကြီးတယ်။များသောအားဖြင့်ဘယ်လိုဖြစ်နေလဲဆိုတော့ကျွန်တော်မြင်တာဝန်ဟန်းလောကတွေမှာတချို့သောဟာတွေကဟိုဘယ်လိုပြောမလဲ။ပျောက်တဲ့လုံမှတမိသားစုလိုကျွေးနေရတာမျိုးတွေမိဘတွေကိုပြန်ထောက်ပံ့ရတာမျိုးတွေဒီဝင်ငွေတစ်ခုတော့ပုံမှာရက်တည်တဲ့လူက85ရာခိုင်နှုန်းလောက်ရှိနေတယ်လို့သိရတယ်။အဲ့တော့အဲ့ဒါကပြင်ဆင်ထားဖို့လိုတယ်အခုချိန်မှာဥမာထားပါတော့အခုဆရာကောင်းတို့ပြောနေတဲ့ဟာမျိုးဆိုရင်ဆရာကောင်းတို့ပြောနေတာမျိုးကြီးလေးလာရမယ်ပြီးလို့ရှိရင် online ကနေ free ပေးနေတဲ့ဟာတွေကိုသူတို့ထပ်လေးလာရမယ်ထပ်ပြီးတော့လေးလာပြီးတော့တကယ်အသုံးချလို့ရဖို့အတွက်ကိုယ့်ကို train လုပ်နေရမှာဒီချိန်မှာလုံးမလည်းရမယ်ပေါ့နော်မလို့ရင်လည်းမရဘူးဘာဖြစ်လို့လဲဆိုလို့ရှိရင်လာတော့မယ်တကြံပိတ်ရပြီးလို့ရှိရင်ရုံးပြန်တက်ပြီးဖွင့်ပြီဆိုလို့ရှိရင်ကုမ္ပဏီတော်တော်များများကဝန်ထမ်း short မဲ့ကိစ္စတွေလာတော့မယ်လာစာတွေ short တဲ့ကိစ္စတွေလာတော့မယ်ပြီးလို့ရှိရင်leap တွေပေါ့နော် unpaid leave တွေကျွန်တော်တို့ပေးဖို့အစီအစဉ်တွေလာတော့မယ်လို့ကျွန်တော်အနေနဲ့မြင်တယ်အဲ့ချိန်မှာဝင်ငွေတစ်ဖက်တစ်လမ်းကနေပြီးတော့ဘယ်လိုရအောင်ရှာမလဲဆိုတဲ့ဟာမျိုးအခုချိန်မှာစပြီးစဉ်းစားသင့်ပြီးတော့ကျွန်တော်အနေနဲ့မြင်ပါတယ်ပေါ့ကောင်းပါတယ်ဗျာဟိုဒီအကြံပေးချက်လေးကိုကျွန်တော်အရင်သဘောကျပါတယ်ဟိုဘာကြောင့်လဲဆိုတော့လူငယ်တွေအနေနဲ့ပေါ့နော်ဟိုအားလုံးကတော့ဒီဘက်ခေတ်လူငယ်တွေကဟိုကျွန်တော်တို့ခေတ်တွေတဲ့စာရင်တို့မှအခွင့်အရေးအရန်ကောင်းတယ်ပေါ့ဟုတ်တယ်ဟုတ်တယ်ကိုဟုတ်တော့ဘယ်လိုက်ပြန်ရမှန်းမသိဘူးအကြာကြီးလေကျွန်တော်တို့တွေတုန်းကဟိုလှုပ်ရှင်လာတော့မှဟိုငွေကြီးမတက်နိုင်လို့ရယ်ဟဲ့လားတော့တင်ရမှန်းမသိတာရယ်ဆရာဝင်မြင်တာမှုမရှိတာရယ်မပွင့်လင်းလာဆရာသမားရှားတာအရင်ဟုတ်ပါတယ်ကိုတုံးရတာလေအဲ့တော့ဒီအချိန်မှာသင်ပေးခြင်းတဲ့ဆရာတွေကလည်းပေါ်တယ် free ရနိုင်တဲ့ဒီ resource ဆရာလည်းအရင်ပေါ်တယ်အဲ့တော့တကယ်ကိုရတနာတိုက်ရှိနေတဲ့အချိန်မှာမှဖွင့်ရေးအကောင်းရတဲ့အချိန်မှာမှမလှုပ်ရှင်ဘူးဆိုရင်တော့ဒါကမှန်ပါတယ်ကိုအာဟိုစဉ်းစားကြရပေါ့နော်တို့တို့အတွက်ဟိုโอเคပါအဲ့တော့ဟို skill buying ပေါ့နော်အဲ့တော့ကျွန်တော်နောက်ဆုံးမေးခွန်းလေးမေးချင်ပါတယ်အဲ့တော့ကျွန်တော်ရဲ့ဟိုဟွာထဲမှာလဲကျွန်တော်ဟိုအများအားကျွန်တော်ဒီမေးခွန်းကိုထည့်လေးရှိပါတယ်ဘာကြောင့်လဲဆိုတော့အာလက်ရှိမှာက covid ပြီးရင် apply ဖြစ်လာတာက digital platform က apply ဖြစ်လာတာလေမှန်ပါတယ်ကိုအခုဒီလိုမျိုးပဲခင်ဗျားနဲ့ကျွန်တော်နဲ့ဒီမှာ visa ကိုလေးသုံးပြီးအလုပ်လုပ်ရရင်ကျွန်တော်အလုပ်တွေအများကြီးပြီးသွားတာအခုနကတော့ work from home ဆိုတဲ့နေရာမှာလဲဟို visa ဟို sorry zoom လေးပေါ့နော်အဲ့တော့ zoom နေရာမှာမဟုတ်ပါဘဲဖြစ်ဖြစ်ပေါ့ဗျာအကုန်လုံးလုပ်လို့ရအဲသို့တော့ဒီမှာခင်မှာဟို facebook ကိုပဲအဲဟို digital လို့မှတ်နေတဲ့လူတွေဒီကြားထဲမှာတခါတလေမှာ facebook ကိုမသုံးဘူးกว่าဆိုပြီးဂုံယူနေတဲ့ကောင်ကလဲဈာထဲမှာကျွန်တော်တွေ့ဦးသေးတယ်သူများတွေတက်ခါလိုက်မသုံးဘူးกว่าဆိုပြီးတော့ဘာမှမသိတဲ့နဲ့လွတ်နေတဲ့လူမျိုးလဲရှိသေးတယ်ပေါ့နော်အဲ့တော့သို့တော့တကယ်လူနေရာကကျွန်တော်တို့ကဘာပဲလုပ်လို့ဟိုနောက်ဆုံးပြောရင်တော့အသက်ရှင်ရက်တည်ဖို့ဟာ digital ကိုမသုံးလို့မရတော့လေခစ်လို့ကျွန်တော်တော့ယူဆမှန်ပါတယ်ကိုမခုံရင်လည်းခုံရတော့မှာပဲအဲ့တော့ကျွန်တော်တို့အရင် interview မှာလည်းကျွန်တော်တို့ပြောနေတဲ့စကားဟိုပြောင်းရင်ပြောင်းမပြောင်းရင်ကြောင်းတော့ပဲဆိုတော့လုပ်ငန်းရှင်ဟိုအန်ရောပေါ့နော်အဲ့တော့ဒီ digital ကိုပြောင်းဖို့လိုတယ်လို့ကျွန်တော်မြင်ပါတယ်အဲ့တော့အဲ့ဒီ digital ဒီအပြောင်းလဲအတွက်ပေါ့နော်ဟိုတိတိကျကျဒီဝန်ထမ်းလေးတွေအနေနဲ့ဝန်ထမ်းငယ်တွေအနေနဲ့လေးလာလိုက်စားသင့်တဲ့ skill ပေါ့နော်တော့ဖြစ်လာနိုင်တဲ့ skill တွေ blue skill တွေကိုဘယ်ရဘယ်ရရဗျာဘာလေးတွေလုပ်တင်တလဲပေါ့เนาะဆိုတော့အဲ့ဒီကိုင်အဲ့ဒါလေးတွေကိုအကြံပေးနေချင်ပါတယ်ဒီကျွန်တော်ပြောချင်တာတော့အယောင်းပညာရဲ့အပြင်တခြားဘာ skill တွေဒီချိန်မှာလိုလဲပေါ့အဲခုကဘယ်လိုပြောမလဲဆိုတော့ဟိုကိုရဲ့အခုစောနာစကားလေးကိုကျွန်တော်ဟိုယူဆုံးမပြောခင်နဲ့ထောက်ခံလိုက်တာပေါ့เนาะဘယ်လိုလဲဆိုဟိုအခုကလက်ရှိကမြန်မာနိုင်ငံမှာကဒီ digital marketing နဲ့ပတ်သက်ပြီးဆိုရင်အများကြီးသုံးနေတာ Facebook လောက်ပဲတော့သုံးရတာများတယ်ပေါ့နော်နောက်ဆုံး website တွေရှိတယ်နောက်ဆုံး e-commerce တို့ပါလို့လုပ်တော့မယ်ဆိုလို့ရှိရင် Facebook တခုတည်းနဲ့အလုံးမဖြစ်တော့ဘူးတခြား website တွေတခြား platform တွေအများကြီးသုံးတယ်ပေါ့နော်
ဒီကြတာကဒီလိုအနေအထားမျိုးဖြစ်သွားတာဘာလဲဆိုတော့နောက်ပိုင်းမှာ e-commerce ကိုတည်ချာနားမလည်ဘူးဆိုလို့ရှိရင်ဈေးရောင်းအခတ်သွားလိမ့်မယ်တော်တော်ခတ်လိမ့်မယ် service ကတော့အရန်ခတ်လာလိမ့်မယ်ပေါ့နော်အဲ့လိုတော့ကျွန်တော်ဖြစ်လာမယ်လို့မြင်တယ်နောက်တစ်ခုကဘယ်လိုလဲဆိုတော့အခုစောနာပြောလို့ပေါ့ skill ပေါ့ဒီကအယောင်သမားတွေကဥမာထားပါတော့အယောင်သမားပေါ့နော်ဟိုကအယောင်ကိုတည်ပြောတာအယောင်သမားတွေကအယောင် skill ပြင်ဘာတွေတက်အောင်လဲဆိုတော့ sales persons က marketing နဲ့ပတ်သက်တဲ့ team wars တွေ term wars တွေကိုနားလည်ဖို့လိုတယ်ပြီးလို့ရှိရင် terms တွေကျွန်တော်အခု market term ပဲယူအခုထားပါတော့အခုစောနာပြောသလိုပေါ့ Facebook သူများသုံးလို့ငါကလိုက်မသုံးမဲ့ဂုဏ်ယူနေရတယ်လူရှိတယ်ဆိုတော့သူကရွေ့သွားတဲ့ dance ပေါ်မှာသူမလိုက်ပဲသူဂျန်ခဲ့တာပဲရှိတယ်။သူဘာမှမသိတော့တာပဲရှိနေပြီပေါ့နော်။အဲ့တော့အဲ့ dance တွေကိုနားလည်ဖို့လိုရယ်။ပြီးလို့ရှိရင်ဘာနားလည်ရမလဲဆိုတော့ human resource နဲ့ပတ်သက်တဲ့ဟာတွေကိုသူသိထားဖို့လိုရယ်။ပြီးရင်ဟိုအဓိကဘယ်လိုဖြစ်တာဆိုတော့ဒီဟာ e-commerce လုပ်တော့မယ် chain တော့မယ်ဆိုလို့ရှိရင်ကျွန်တော်တို့ supply chain တွေ logistics တွေဘယ်လိုသွားရလဲ distribution နဲ့ channel management တွေဘယ်လိုရှိတာလဲဆိုရယ် channel management ကိုသူတခြားနားလည်ထားဖို့လိုအပ်တယ်။ဘာကြောင့်အဲ့လိုပြောရတာလဲဆိုတော့အခု interview လို့ပဲကျွန်တော် NSN နဲ့ RSN နဲ့ကျွန်တော် view လိုက်တဲ့အခါမှာဥပမာ wave plan ဆွဲတာဝယ်ပြောပေါ့ wave plan ဆွဲမယ်ဆိုရင်တော့မှမြန်မာတိုင်းနိုင်ငံလုံးမှာဘယ်နှမျိုးရှိမှန်းမသိဘူးသိချမသိဘူးပြီးလို့ရှိရင်မျိုးနံပါတ်တွေအလွတ်ရပြီဆိုလို့ရှိရင်သူက wave plan ကိုဆွဲလို့ရပြီလို့ထင်နေတတ်တယ်ပေါ့နော်အဲအဲ့ဒီလိုမဟုတ်ဘဲနဲ့ဥပမာပေါ့ wave plan ဆွဲမယ်ဆိုရင် pattern က3မျိုးရှိတယ် cycle pattern လား clover leaf လားနောက်ဘယ်လို straight line pattern လားဘယ် pattern နဲ့ဆွဲမှာလဲdemographic နဲ့လားဆိုအများကြီးပဲကိုရဲ့ကိုရဲ့ product service ပုံမှာတက်ကပ်ပုံမှာဆွဲရမှာပေါ့နော်အဲ့တော့ဒီမှာဘယ်လိုဖြစ်နေလဲဆိုတော့ skill page မှာက position တစ်ခုယူထားရဲဆိုလို့ရှိရင်အဲ့ position တစ်ခုနဲ့ညီညာသော skill ပြည့်တဲ့ဝန်ထမ်းကျွန်တော်တွေ့ဘူးတာတော်တော်နည်းတယ်တော်တော်နည်းတယ်ပေါ့နော်အဲ့မပြည့်ပဲနဲ့ capacity မပြည့်တဲ့လူတွေက capability ဖြစ်မလာတဲ့ခါကြလို့ရှိရင်ဝန်ထမ်းလျှော့ရတဲ့ပါသွားလိမ့်မယ်အဲ့တော့ကျွန်တော်စောနာပြောသလိုပဲကိုလက်ရှိလုပ်နေတဲ့အလုပ်ပေါ်မှာskill boost ki shi bo lo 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 de a pyin go hr ri supply chain ri logistics ri distribution channel management ni lo le la tha bo lo de ba chaung le so naw pai ma ga a khu april lo byaw de tha ba lo 7 la pai di chano lo a work from home ne lo lo wa me stay home ma ni ya me kong ni ya do phwin lo ya yang lo ya so delivery service di ya a lo phit la le be a cha lo shi byaw de digital marketing ni e-commerce ma ri da ri ya a lo phit ma phit de da ri go ho a mya a phit no တီချာလ ీల ထားဖို့လိုတယ်ပေါ့နော်ကျွန်တော်ကာလာကရက်ကာလာကတူနေတဲ့ခါကျတော့အများကြီးလ ీల ဖို့တော့ပြောချင်တာပေါ့နော်ဒါပေမဲ့ဒီအယောင်းနဲ့ပတ်သက်ပြီးတော့ဆက်နွယ်နေတဲ့ဘာသာရဲ့အားလုံးကိုလ ీల ထားရင်တော့ပိုကောင်းတယ်လို့ကျွန်တော်အနေနဲ့အကြံပြုချင်ပါတယ်ပေါ့โอเคပါကျေးဇူးတင်ပါတယ်ဟိုဒါလေးကဟိုလူငယ်တွေသတိထားမိဟိုကျွန်တော်တို့မြင်တာဟိုနည်းနည်းလေးသိရင်ကိုယ့်ကိုအများကြီးသိတယ်ဆိုတဲ့အားမျိုးမဖြစ်ဘူးဟိုအရေးကြီးပါတယ်နောက်တစ်ခုကဟိုစကလုံးနေကြတဲ့မှာလည်းနင်မျောမနေဘူးလေအရေးကြီးပါတယ်ဟုတ်ပါတယ်ကိုတကယ်လက်တွေ့အကျကျဟိုဗမာပြည်ရဲ့ရေမြေဒလေးစရိုက်တဘာဝ customer ရဲ့ behavior တွေနဲ့ကိုက်ညီတဲ့အယောင်းဆိုရင်လည်းအယောင်းသမားကောင်းတယောက်မှလိုအပ်တဲ့တကယ်အခြေခံလေးတွေကိုပဲပြည့်အောင်ဖြည့်နေရင်ကိုဒါ retain လုပ်နေတယ်တော်တော်လေးအဆင်ပြေပါတယ်အဆင်ပြေပါတယ်ဟောဒါလေးတွေအားစားကျွန်တော်တို့ဟိုဘာလို့ဒီဘက်ခင်မှာဟိုကဟို base ဟိုကပြောတဲ့ leader ကိုဖြစ်ချင်တာအများနေတော့ basic စီကမကြည့်ဘူးပေါ့နော်ဟိုဟိုဆရာနဲ့ပြောရင်တတိတ္တာအေးကိုဟိုတန်းစီညာညီကိုမလုပ်တတ်သေးဘူးစပြီးတော့အလေးပြုခံနေတယ်တော့မဖြစ်ဘူးပေါ့နော်ဒါဒါကော်ရိုးချက်တော့မျက်ချက်တော့မရဘူးဖြစ်နေတာအဲ့လိုဖြစ်နေတာအေးအဲ့တော့အဲ့ဒါလေးကိုကြည့်ရမှာပါအဲ့တော့ဟိုကျေးဇူးတင်ပါတယ်ကိုကိုကိုရရတဲ့အချိန်လေးမှာဝင်ပြီးတော့ဝင်နေပြတဲ့အတွက်ပေါ့လေနော်အဖိတ်ကြားတယ်ဟာကျေးဇူးပါအခုလည်းကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါဟိုကျမကြီးလေးလည်းယူဆိုင်ပြပါနော်ဟုတ်ကဲ့ပါကိုဟုတ်ကဲ့ပါကတော့ပဲအချိန်မှန်းကျွန်တော်တို့မသိပါဘူးသို့တော့ကျွန်တော်တို့ညီကိုတွေအားလုံးပြီးရင်အားလုံးပြန်ဆုံနိုင်မယ်လို့ကျွန်တော်တို့မျှော်လင့်ပါတယ်လူချင်းတွေ့ဟုတ်ကဲ့ပါဗျာကြည်အားဆုံးကြတာပါနော်ဟုတ်ကဲ့ပါဗျာကြည်အားဆုံးဟုတ်ကဲ့ပါကိုကိုလည်းယူဆိုင်ပါဗျာဟုတ်ကဲ့ပါ